ငယ်လေးတွေကကြီးလာတော့အဲလိုအဆူတော့လုပ်မယ်လို့ရွေခဲ့တာပေါ့နောက်ကြတော့တကယ်ဝါသနာပါဖြစ်ဖြစ်နဲ့တည်တည်လာတယ်အဲဇာတ်တပင်ဝါသနာပါဆိုတာတည်လာတဲ့ခါကျတော့အတော်နဲ့လိုက်ကြရင်လည်းနောက်ပန်းရံချောင်းတက်လိုက်တယ်ပေါ့ပန်းရံချောင်းတက်ပြီးတော့မှရင်ကျုံမှာဝန်ထမ်းမဖြစ်ခင်မှာကိုယ့်ကိုအပြင်မှာအဖွဲလေးတွေနဲ့ကတယ်ဘလာဇက်ကလေးဆိုတော့အိမ်မှာအောက်ဘက်မှာရှိရဘလာဇက်ကလေးနဲ့ဦးလိုင်းတို့ကလိုက်ကတယ်အဲ့ဒီကဝါသနာပါပြီးတော့နောက်ရင်ကျုံမှာဝန်ထမ်းလုပ်ရင်လည်းဒီဘက်တီဗီဇလန်းလေးတွေရိုက်ရတယ်အချက်တူရေငကားတို့ပါတို့သမီးတို့ကတော့ရန်ငယ်သေးတော့တိမယ်မထင်ဘူးအချက်တူရေငကားတို့ပါတို့အဲ့နောက်လူချင်းငကားပေါ့အဲ့ဇက်ထုတ်ကနောက်အဲ့ဇက်ထုတ်နဲ့ကိုယ်စပြီးတိခဲ့တယ်ဦးလိုင်းကငကားလို့တိကြတယ်ခလိုင်ဖြစ်ဖို့မတိုင်ခင်မှာဂျားမှာအများကြီးပဲလူရှင်တော်ကော်ကော်ဆိုတဲ့နာမည်နဲ့လူရှင်တော်ကခဲ့ဘူးတယ်အာဇင်ဇင်းဆိုတဲ့နာမည်နဲ့လည်းကခဲ့ဘူး။ဘာဖြစ်လို့ဦးရောအဲ့တုန်းကဆလိတ်နာမည်တွေပေးရလဲဆိုတော့အဲ့တုန်းကဇင်ဇင်းတို့မွန်ထရီတို့ကအရန်နာမည်ကြီးနေတဲ့အချိန်မှာအဲ့နာမည်ပေးပြီးတော့ဦးလိုင်းတို့ကတယ်။ဦးလိုင်းတို့တပွဲကအဲ့20ပေါ့20တို့30တို့ရတာပေါ့။အဲ့လိုကတာခေါင်းပေါင်းလည်းအပိုင်မရှိဘူး။လက်ရှိကငှားပြီးတော့အဲ့လိုမျိုးကကြရတာပေါ့။အငိမ့်နှစ်ပါးတော့ရိုက်တော့အငိမ့်ရိုက်တော့မယ်ဆိုတဲ့အချိန်မှာဦးလိုင်းတို့လူရှင်တော်လောက်ရမယ်ဆိုတော့ဇင်ဇင်းမွန်ထရီဆိုတဲ့နာမည်နဲ့မြမအတန်အဲ့တော့ဆလိတ်နာမည်ကြီးစင်စာမပေးဘူး။စင်စာမပေးရနဲ့အရန်စိတ်ညစ်သွားတာဘယ်လိုလုပ်ရမှန်းမသိဘူး။ဆရာမကြီးလည်းအဲ့နာမည်နဲ့ပဲလုပ်ပါဆိုတော့နောက်တစ်ချက်ပြန်တွေးလိုက်တော့ဩငါမိဘရဲ့နာမည်ကိုဥထိထားတာပဲဖေနာမည်ကဥမြလိုက်အမေနာမည်ကဒေါ်ခင်ဝင်းဆိုတော့အဖေနဲ့အမေနာမည်နာမည်ကိုတလုံးစီမှဲ့ထားတာဆိုတော့ကဲဒီနာမည်နဲ့ပဲလုပ်လိုက်ပါမယ်လေဆိုပြီးတော့အဲ့ခင်လိုင်ဆိုတဲ့နာမည်နဲ့လုပ်ခိုင်းနေအခုခင်လိုင်ဆိုတဲ့နာမည်ရဲ့အကျိုးပေးနဲ့အခုအချိန်ထိရပ်တည်နိုင်နေတာပေါ့နော်ဖြတ်တန်းခဲ့ရအများကြီးပဲရုပ်ရှင်လောကမရောက်ခင်လည်းအများကြီးအခက်အခဲတွေအများကြီးကြုံခဲ့တာပေါ့ကြည့်ရောလည်းကိုကိုလေအဲ့မှာအဆောင်တက်တက်လေးတွေ့မယ်ဟုတ်ကဲ့အဲ့ဒါမင်းလိုချင်တယ်မင်းရောက်မယ်နေရမယ်အဆောင်တယ်ဩရှင်းပြီနော်ရှင်းပါတယ်ဗျာမောလိုက်တာကွာမင်းကိုပြောတာငါ့ကိုထပ်မမင်းနဲ့တော့ဟုတ်ပါလားနည်းနည်းလေးတော့ရှုပ်နေတယ်လို့ပဲဗျာရှုပ်နေလေကွာကိုရှာလေငါ့ကိုထပ်မမင်းနဲ့ငါလည်းမပြောတတ်တော့ဩဟုတ်ကဲ့ဟုတ်ကဲ့ငါကနာမမင်းတော့အခုပြောလိုက်ပြီဟုတ်ကဲ့ဟုတ်ကဲ့ငါ့နာမည်မှတ်ဟုတ်ကဲ့နော်ငါ့နာမည်ထင်ကျော်တယ်အခက်ခဲတွေအများကြီးကြုံတွေ့နေရတဲ့အချိန်ရင်ကျုံကဝန်ထမ်းလုပ်နေတဲ့လမ်းနဲ့စုံစစနဲ့ငင်းမှုဝန်မ်းဘွားနေထွက်ခဲ့ထွက်ပြီးတော့အပြင်မှာပွဲလေးတွေကတယ်အာရုပ်ရှင်လေးတကားစားနှကားစားရိုက်ရတယ်ပေါ့ပွဲတစ်ပွဲအပြင်မှာကရင်အာတော်တော်ရနေပြီဒါပေမဲ့ရုပ်ရှင်တကားလုံးခါကျရင်15ရက်လောက်ရိုက်မှ2000လို့3000လို့ရအာထမင်းစားပြီဆိုလို့ရှင်လည်းအဲ့လိုဟိုထမင်းစားရတာအစားအစင်နှန်းခွဲခံရတာပေါ့ဦးခင်လိုင်းတို့ခက်ကအခုခက်တော့အဲ့လိုမဟုတ်တော့ပါဘူးနောက်ချင်တာနဲ့ပဲအဝေစားတွေပါအကုန်ကြိုက်ခံပြီးလို့စင်ထားတယ်ဟလားဒါပေမဲ့ဘလောက်ပဲစင်စင်မျက်နှာနဲ့အဝေစားနေတခြားစီပဲဘလုံးမမဆက်ဘူးမင်းကဘယ်နှခါပြောလဲအနစ်ကြီးသမားတွေပဲပြင်ပါဟုတ်ဘူးအဲ့ဒါဆရာကျော်ရောက်နေကလားမဟုတ်ဘူးလို့ဆရာပေါ့ဗျာကျွန်တော်ဒါဆိုမင်းရှင်းရမလားခါရှင်းပါကျွန်တော်လည်းမရှင်းတတ်ဘူးလေဆရာပြင်လိုက်ပါဘယ်စားလဲမသိဘူးဘယ်ရောက်အောင်လဲကျွန်တော်မသိဘူးမနေ့ကမှကျွန်တော်တို့လိမ့်စားလာမေးလားဆရာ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 မင်းနောက်တယောက်ပါကျွန်တော်ခေါ်ခိုင်းလိုက်တော့ဩသူရောဘယ်သူလဲဆရာမလေးရမ်းအဲဆရာမငါဇိင်းနေရုံနဲ့ကျွန်တော်နေကြီးသမားတွေကဒီလိုပုံနေကြီးပဲနော်မဲမင်းသားဆေးအဲ့အခုမဲနေတာအခုရှင်းနေတာဟဲ့ညာဆရာအတူဒီဘက်မှာငါတခါလေးခေါ်သွားလိမ့်မယ်ဟဲ့ဘယ်ဘာကြောင့်ဒီတခါလေးခေါ်သွားမလဲဆရာကျွန်တော်ဟင်အခုအဲ့သူလဲကွယ်တော်သွားပါပြီမန်နေဂျာပေါ့အဲ့ခက်ကအာသူ့ကိုမကောင်းပြောတာမဟုတ်ပါဘူးနော်ဥယျာဉ်ထဲကအဲ့တော့ခန်းစားချက်ကလေးပေါ့ဒါတွေကအခုချိန်မှာတော့သူ့ကိုကျေးဇူးတင်ပါတယ်တုံးအားတွေပေါ့အဲ့နေ့ကနိုင်စင်းရိုက်တယ်တော်တော်မိုးချုပ်တယ်အဲ့နေ့ကျတော့တအားမိုးချုပ်တဲ့ခါကျတော့ဥက္ကလန်ကိုအမေနေဂျာဒီကနေပဲဆင်းရှောက်လိုက်တော့ညောင်နန်းနေပြီးတော့ပဲခွေးတွေကလည်းအများကြီးပဲဥက္ကလန်အဲ့ထုတ်ကြီးနဲ့ဥက္ကလန်တလန်းတွေးပြီးတော့စိတ်မကောင်းဖြစ်မျက်ရည်ကျမိတယ်အာငယ်လဲငယ်သေးတော့ဒါနဲ့အိမ်အောင်ကျနေပြီအဲ့တော့ဥက္ကလန်ငါမအောင်မြင်သေးလို့ဒီလောက်နင်းနီလေးစီတပလင်းတော့မကုန်တဲ့နေရာအောင်ငါ့ကိုမပို့ပေးပြီးတော့ချပေးခဲ့တာပဲလို့ငါအောင်မြင်အောင်စူးစမ်းရမယ်တလန်းလုံးစိတ်မကောင်းဖြစ်ပြီးဥက္ကလန်မျက်ရည်ကျပြီးတော့လင်းဆောင်ရောက်လာအဲ့ဒီကနေစားကျူးစားခဲ့တယ်။ဂျာတော့မှတော့ခက်ခဲတဲ့အများကြီးပဲ။သူ့တယောက်တည်းကိုတတ်ထုချရပြောနေမှာမဟုတ်ပါဘူး။ဒါအမှတ်မိတဲ့အဖြစ်ရလေးတစ်ခုကိုပြောပြရပါမယ်။ဟုတ်ကဲ့ဟုတ်ကဲ့ဆက်လိုက်ခင်။ဘာပြန်မလာဘူး။ဟယ်လို။မိုင်းညမကျွန်တော်မိုင်းညမခက်နိုင်တာ။ကျွန်တော်ကျူးစားပြီးလေ့ကျင့်ရမှာ။အဲ့တော့ဟိုကခဏရင်ရှောက်နေကြည့်မှဆိုမလွယ်ဘူးလို့ဒါမှမဟုတ်ကဘယ်မှာခလုံးမှာမဟုတ်ဘူးလို့ဟိုငါတို့မှားပါလား။ဇပုတယောက်ရဲ့ခံယူချက်ကအမှန်တကယ်တော့ရိုးရှင်းပါလား။ဘသူ့ပဲဖြစ်ဖြစ်အကောင်းဆုံးပံ့ပိုးကူညီရနကူတွေကနာမည်ကဇက်ပို့ပါဆိုမှဒီဇက်တစ်ခုလုံးပေါ်လွင်လောင်းပို့ပေးနိုင်ရမယ်ပေါ့
အခုလုံနေကြတဲ့အဖွဲ့တွေအများကြီးကလေးတွေအဲ့ကလေးတွေလည်းပြောပြခြင်းဦးနေကကံပေါ့မှာဟာကလေးအဲ့ကံပေါ့မှာចောင်းသားအုပ်စုပေါ့ဆိုပြီးတော့သူတို့တွေကလေးတွေဒီဖြတ်လျှောက်တဲ့ကလေးတွေဆင်းလာကြတယ်မြက်မြက်ကအဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ပစိုးကြီးကိုမှပြီးတော့ထွက်ပြေးတာပုံမှန်ပြေးလာတာမဟုတ်ဘူးလေသူတို့တွေ main ကလေးတွေလျှောက်လာလေပစိုးကြီးမှလာဆိုတော့ဟဲရှက်တဲ့အဲ့ဒီအဲ့လောက်လဲအဲ့လောက်လဲလည်းအရေးကြီးတယ်အဲ့ဒါလေးလုံမသွားဘူးသူတို့အရင်လဲရှိသွားမယ်ပေါ့ကသဘောတရားတော့ဒီ subject ပေါ်မှာပြီးတော့အဲ့ဒါလေးလုံသွားရမှာအဲ့လောက်အရေးကြီးတယ်အနှုတ်စိတ်တယ် item ဆိုတာလေဟုတ်တယ်အစ်ကိုဟုတ်တယ်အစ်ကိုပြောပါဟုတ်တယ်အစ်ကိုသူပြောလိုက်ဟုတ်သေးပါဘူးမဟုတ်ဘူးအမှန်တရားတစ်ခုကိုရှင်းပြမယ်ကိစ္စမှာအဲ့ဒီအမှန်တရားကိုမကြားချင်ဘူးမသိချင်ဘူးပျော်ပြီးငြင်းဆန်နေတယ်သူကိုယ်တိုင်မှားနေတာဟုတ်တယ်ဟုတ်တယ်အဲ့လိုမှမဟုတ်ဘူးဆိုရင်မှားဖို့အတွက်စဉ်းလင်းဖြစ်နေဥက္ကလိုင်ကတော့ဥက္ကလိုင်ပါဝင်ရတဲ့အခန်းခဏအတိုင်းကိုတခန်းပဲပါပါနှခန်းပဲပါတခါကြာလို့ရှိရင်တခန်းနှခန်းဧည့်သည်ဒါလာကူညီပေးပါဆိုလို့သွားကူညီရရှိတယ်ဥက္ကလိုင်အဲ့တခန်းကိုလည်းမလျှော့ဘူးဥက္ကလိုင်ရသလောက်လှုပ်ခွင့်ရသလောက်ကဥက္ကလိုင်အကောင်းဆုံးပုံစံနဲ့ဥက္ကလိုင်ဖြည့်ဆည်းပြီးပံ့ပိုးတော့မှာဒီအနှုတ်မြညာပေါ်မှာဥက္ကလိုင်လှုပ်ပေးနိုင်ရင်လှုပ်ပေးနိုင်တယ်လို့ပေါ့ဒီဟိုနန်းလေးကိုသွားမဲ့ဆင်နိုင်ထွက်တဲ့ကားလေအဲ့ဒါဘယ်ကားဟာမတိတ်ပြီတိတ်ပြီမလားဘယ်လိုခစ်တုံးကကြတော့ဟိုတော်တော်ကြီးကိုကြက်ကုတ်ကြက်ခဲကြိုးစားကိုယ်လူတိလာအောင်ဖြစ်လာဖို့ကအရန်ရှာတယ်ညပရိယုံမြန်တညာစပေါ်ကစားအချိန်မှာညပရိယုံမြန်တညာဆိုအဝေးသွားရရတယ်ဦးလိုင်တို့မော်ပြီးထိသွားရရတယ်ဒါနဲ့ပျော်တယ်ဘာလို့ဆိုကိုယ့်ရုပ်ကလေးကိုလူတွေသိဘူးအဲ့အချိန်မှာ TV ရလွှင့်တဲ့အချိန်မှာဦးလိုင်တို့အိမ်မှာ TV မရှိဘူးသူများအိမ်မှာ TV သွားချောင်းကြည့်ရတာကိုပါလာတဲ့သတင်းစာမှာကြော်ညာရလေအာဒီနေ့ပါမယ်ဆိုအခုနေ့တိုင်းဖတ်ရတယ်ဒါမှကိုကားလေးပဲနေလာမှာလဲဆိုတော့အခုပါတဲ့တရုပ်ဆောင်တာလဲဥစားလေးအကြံအဲ့လိုသူများအိမ်ဘဝလေးကနေချောင်းကြီးကတယ်လီဗီရှင်းတလုံးတော့မဝယ်နိုင်တဲ့အခြေအနေမျိုးပေါ့နေအခုကျတော့ကလေးတွေအတွက်အများကြီးဟိုလမ်းတွေပွင့်လာအခွင့်လမ်းတွေအများကြီးရှိတယ်ပေါ့ကျွန်တော်တို့အများကြီးသိခံနားလဲပြီးတော့အားပေးကြတဲ့ပရိသတ်တွေမတမ်းမလဲအားနာပါတယ်တစ်ခါတည်းမှာကျွန်တော်တို့ရဲ့အားနည်းချက်တွေအများကြီးရှိပါတယ်ပရိသတ်တွေကလည်းကျွန်တော်တို့မြန်မာကားဆိုပြီးတော့သူသိခံမိခုချိန်ဒီအားပေးနေကြတဲ့လူတွေရှိတယ်သူမြန်မာကားဆိုအထင်မကြီးလို့မကြည့်ရတဲ့လူတွေလည်းရှိပါတယ်အားပြပြကျွန်တော်တို့အခုချိန်ဒီအားပေးနေကြတဲ့ပေးသက်တွေကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဟာတညီနောင်ဆိုတဲ့နာမည်လေးကကျွန်တော်သူနဲ့စပြီးဆုံတဲ့အချိန်မှာကျွန်တော်အဲ့ဒီလူညီနောင်ဆိုတာညီကိုနောင်ရင်းပေါ့နော်အဲ့လောက်ထိချစ်ကြတဲ့တကယ်ချင်းမလို့ကျွန်တော်ဟာတညီနောင်ဆိုတဲ့နာမည်လေးကိုကျွန်တော်ရွေးချယ်ပြီးပေးခဲ့တာပါကျွန်တော်တို့ဟာတညီနောင်အားပေးကြတဲ့ပေးသက်တွေကျွန်တော်တို့ဘာပဲပြက်လုံးနေပြက်ပြက်ကျွန်တော်တို့ဘုံမှာအပြစ်မမြင်တဲ့ပေးသက်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ဟာတညီနောင်လည်းပေးသက်တွေကိုရရတဲ့ရှူတော့ကိုရရတဲ့လောက်ွက်ပုံမှာအကောင်းဆုံးကြိုးစားတော့ပါမယ်လို့ကျွန်တော်တကယ်ချင်းဒိန်းတော်နဲ့ကျွန်တော်ကိုစားပါတော့ကျွန်တော်ဒါလို့ရှင်တော်မောင်ခလန်းနေလို့ကျွန်တော်တကယ်ချင်းကိုစားကျွန်တော်တို့နှစ်ယောက်ကြိုးစားပါမယ်လို့ခရီးပေးပါတယ်အားလုံးကျေးဇူးများတင်ပါတယ်